စီစဉ်ရေးရောဟုတ်ပါတယ်မင်းတို့ဘယ်လိုမျိုးပြောပြစမ်းပါ့မလဲအင်တာနက်အစီအစဉ်တွေပါပထမဦးဆုံးเนาะပါဝင်တက်ဆက်တဲ့ဒီကတော့ make up လင်းလင်းဖြစ်ပါတယ်ဟာပါလိလင်းလင်းရောလက်ကုတ်စမ်းနေတဲ့ကျေးဇူးတင်ပါတယ်Thank you.